မင်္ဂလာပါခင်ဗျာကျွန်တော်ရောနေမှာဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေကတော့တိုင်းတော်မှာမြို့သမီးတဲကိုကိုဗစ်ကရောဂါနဲ့ကွယ်လွန်သွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးခြင်းပါတယ်ရှမ်းရှင်တိုင်းတော်မြို့မှာကိုဗစ်လူနာဖြစ်ကုသမှုခံယူနေတဲ့မြို့သမီးတဲကတော့ဒီနေ့ဇူလိုင်လ13ရက်နေ့မှာကွယ်လွန်သွားတယ်လို့လူမှုကွန်ရက်တင်စီကသိရပါတယ်သူကတိုင်းတော်ကမဟုတ်ဘူးမိုင်းလာမှာအလုံးလုံးပြီးတော့တိုင်းတော်မှာဆီလာကူတာတယောက်တော်ကိုဗစ်ရောဂါနဲ့ဆုံးသွားတာလို့လူမှုကွန်ရက်ဖော်ဝင်သူကဆိုပါတယ်ကွယ်လွန်သွားတဲ့အမျိုးသမီးကတော့နန်းအင်းတော်38နှစ်ဆိုသူဖြစ်ပြီးအလောင်းကုန်တော်ကျိုင်းတော်ပြည်သူစေယုံတုတ်တန်ကိုကိုကြီးပို့ဆောင်ပြီးတော့မိသားစုပြီးခဲ့တယ်လို့သိရပါတယ်မြန်မာနိုင်ငံမှာကိုဗစ်ပိုးစတွေ့တဲ့အချိန်ကနေဒီနေ့ချိန်ထိပိုးတွင်းလူနာ6သိန်းကျော်ကွယ်လွန်သူ2000နီးပါးပြန်လည်တက်တာလာသူ6သိန်းကျော်ရှိတယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်ရှင်ဆက်လက်ပြီးတော့တတ်မှတ်မဲရှားလက်မပြည့်မီတဲ့အတွက်ထိုင်းဝန်ကြီးချုပ်တဲ့မခတ်အနိုင်သိဘူးဆိုတဲ့အကြောင်းကိုဖော်ပြပေးချင်ပါတယ်ဒီကနေ့ထိုင်းမြို့သားလွှတ်တော်ညီလာခံမှာထိုင်းနိုင်ငံရဲ့အယောက်30မြောက်ဝန်ကြီးချုပ်ရွေးကောက်ပွဲကိုညနေပိုင်းမှာဆက်လက်ကျင်းပပြီးတော့တတ်မှတ်မင်းရမတ်တတ်မှတ်မင်းရလက်မပြည့်မီတာကြောင့်မခန့်အပ်နိုင်ခဲ့ဘူးလို့သိရပါတယ်။အဆိုပါရွေးကောက်ပွဲမှာဖွဲ့ထိုင်းပါတီခေါင်းဆောင်ဒေါက်တာချွန်းနတ်စီတယောက်ကတော့ကော်ကိုင်း Move Forward Party ဥက္ကဋ္ဌနိုင်ဖီတာလိုင်ဂျန်ရမတ်ကိုအဆိုပြုခဲ့ပြီးတော့နောက်ထပ်အဆိုပြုသူတဦးတယောက်မှမရှိတာကြောင့်ပြိုင်ဘက်မရှိအရေးခံခဲ့ရတာပါ။ဝင်ကြီးချုပ်ကိုရွေးချယ်ခွင့်ရှိသူအထက်လွှတ်တော်အမှတ်250အောက်လွှတ်တော်အမှတ်500ရှိပြီးတော့အဲ့ဒီလွှတ်တော်နှစ်ရပ်ပေါင်းကတဝက်ကျော်386မဲအထက်ရရှိမှသာဝင်ကြီးချုပ်အဖြစ်နဲ့ခန့်အပ်ခံရမှာဖြစ်ပါတယ်ဒီကနေ့ဝင်ကြီးချုပ်ရွေးချယ်ဖို့မဲပေးခွင့်ရှိသူပေါင်း950ဦးနဲ့မှာ905ဦးသာမဲပေးခဲ့ပါတယ်မဲပေးသူတွေဟာလွှတ်တော်ပြက်ကွက်သူနောက်ထပ်သူတွေဖြစ်ပါတယ်ရွေးချယ်တင်မြောက်ပွဲမှာလွှတ်တော်ကိုယ်စားတဦးချင်းစီအနေနဲ့သဘောတူပါတယ်သဘောမတူပါဘူးအတန်မထွက်ပါစတဲ့အဖြေ3ခုကိုနှုတ်နဲ့ဖြေချရတာဖြစ်ပြီးဒီကနေ့သဘောတူသူပေါင်း324မဲသဘောမတူသူ182မဲအတန်မထွက်သူ199မဲရှိခဲ့ပါတယ်ဝင်ကြီးချုပ်ကိုသဘောတူကြောင်းဆန္ဒမဲပေးခဲ့တဲ့အထက်လွှတ်တော်မှ73ဦးသာရှိပါတယ်ဒါကြောင့်တတ်မှတ်ထားတဲ့မေယာလက်မရရှိတာကြောင့်ဖီချာကိုဝင်ကြီးချုပ်အဖြစ်မခန့်အပ်နိုင်တဲ့အကြောင်းလွှတ်တော်ဥက္ကဋ္ဌ91မိုဟာမက်နော်မာထာကကြေညာခဲ့ပါတယ်။ဝင်ကြီးချုပ်ရွေးကောက်တင်မြောက်ပွဲဟာဒီတစ်ချိန်နဲ့တည်းပြီးပြတ်တာမဟုတ်ဘဲနဲ့ဝင်ကြီးချုပ်သည့်မေယာမချင်း3ချိန်အထိရွေးကောက်သွားမှာဖြစ်ပြီးနောက်တစ်ချိန်ကိုလာမယ့်ဇူလိုင်လ19ရက်မှာကျင်းပမယ်လို့လွှတ်တော်ဥက္ကဋ္ဌကဆိုပါတယ်။ရွေးကောက်ပွဲပြီးမှတော့ထိုင်းဖီချာဟာဒေတာတင်နေရောလာရောက်ဝင်ရသူအားပေးသူတွေနဲ့တွေ့ဆုံခဲ့ပါတယ်သူအနေနဲ့လိုအပ်တဲ့မင်းမယားလို့ဝင်ကြီးချုပ်အဖြစ်တင်မြှောက်ခြင်းမခံရတာကိုဝန်ခံကြောင်းဒါပေမဲ့အရှုံးမပေးဘဲနဲ့နောက်တစ်ကြိမ်ဆက်လက်အရေးခံရနိုင်ဖို့အတက်နိုင်ဆုံးကြိုးစားသွားမယ်လို့ဆိုပါတယ်ဒီမတိုင်ခင်ကသူတို့အနေနဲ့လိုအပ်တဲ့မဲရည်အတွက်ပေါင်း60ကျော်ကိုအထက်လွှတ်တော်အမတ်တွေစီကရဖို့တည်ကြတယ်လို့ပြောဆိုခဲ့ပေမဲ့အထက်လွှတ်တော်အမတ်တွေဟာဖိအားပေးခံရတယ်လို့တရားတလို့အစည်းအဝေးပြက်ကွက်သူလည်းအယောက်50ကျော်တယ်လို့ထန်းဖီထားကပြောပါတယ်။ဒါပေမဲ့ဒီကနေ့လွှတ်တော်အစည်းအဝေးမှာသူတို့ပါတီနဲ့ပတ်သက်တဲ့မူဝါဒသူ့အပေါ်ထင်မြင်ချက်တွေကိုရှင်းပြခွင့်ရတဲ့အကြောင်းအထူးသဖြင့်ဘရင်နန်းတော်နဲ့သက်ဆိုင်တဲ့ပို့မာ112အကြောင်းကိုရှင်းပြခွင့်ရခဲ့လို့ဒါဟာကောင်းမွန်တဲ့နိမိတ်တွေဖြစ်တယ်လို့ဆိုပါတယ်။လွှတ်တော်မှာအများစုကပို့မာ112ကြောင့်မထောက်ခံနိုင်ဘူးလို့ပြောတယ်။နောက်တစ်ချိန်မှာအနိုင်ရဖို့အတွက်ပို့မာ112ကိုပြချမှလာလို့သတင်းတောက်တွေကမိရမှာသူတို့ပါတီအနေနဲ့ပြည်သူကိုဂရီးကဝတ်ပေးထားပြီးဖြစ်လို့ဆုံးဖြတ်ချက်မပြေနိုင်ဘူးလို့ဆိုပါတယ်။နောက်တစ်ချိန်မှာလည်းရှုံနေရင်အတိုက်ခံပါတီဘက်ကနေမလာလို့မေးမြန်းရမှာဒုတိယအကြိမ်အပြန်အရွေးခံရဖို့ကိုပဲစူးစမ်းနေတယ်လို့ဖြေကြားသွားပါတယ်။အထက်လွှတ်တော်အမတ်တအုပ်ဖြစ်တဲ့ Nine Rose နဲ့ Newton ဆိုသူကတော့ညွန်ပေါင်း10ပါတီထဲမှာအများစုကပုံမှန်112ကိုမပြင်းဘူး။ Cloud Guy ပါတီအနေနဲ့လည်းအလျော့ပေးတဲ့နဲ့သူတို့ဘက်ကရှော့ရင်ဒိုလဲထောက်ခံမှာပေါ့။အများစုကသဘောမတူတဲ့ဥပဒေကိုအတင်းပြင်ပြီးတော့အထက်လွှတ်တော်အမတ်တွေကြီးကိုပဲအပြစ်ဖို့နေတာမဟုတ်သေးဘူး။ဆန္ဒမဲအများဆုံးရယုံတခုတည်းနဲ့မပြီးပဲနဲ့နောက်ထပ်အကြောင်းအရာတွေလည်းကြည်ရသေးတယ်။နိုင်ငံတော်ရဲ့ဘရင်ထိနှက်နဲ့အမျိုးသားလွှတ်ရုံရေးကအရေးကြီးဆုံးပဲလို့ပြောသွားခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့မိုးကုန်းမှာပေါက်ကွဲမှုဖြစ်ပွားပြီးတော့အမျိုးသမီးတဦးကွယ်တော်ကကလေးနှစ်ဦးထံရရရှိသွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ငန်းလေးတိုင်မိုးကုန်းမြို့အနောက်ပိုင်းကျက်ပြင်ရေစကန်မှာဇူလိုင်လ12ရက်နေ့နေ့4နာရီခွဲကပေါက်ကွဲတန်တွေကြားခဲ့ရပြီးတဲ့နောက်မှာရေစကန်အနီးနေကအမျိုးသမီးတက်ဦးကြီးထီမှန်ကွယ်လွန်ခဲ့ကကလေးနှစ်ဦးတန်ရရရှိခဲ့တယ်လို့သိရပါဗျ။ကျက်ပြင်ရေစကန်နေမှာပေါက်ကွဲတန်၄ချက်
ပြခတ်တန်ရှစ်ချက်ကြာရပြီးတော့ဘဲဖွဲကဖြစ်တယ်ဆိုတာကိုတော့မသိရသေးဘူးလို့ဒေသခံတွေကဆိုပါတယ်။ကျက်ပြင်ရက်ကွက်မှာနေထိုင်သူတအုပ်ကတော့ပြစ်တန်ကြာရတဲ့ဘဲဖွဲကဘသူကိုပြစ်တာဆိုတာမသိရဘူး။ဘသူမှထားမကြည့်ရဘူးလေ။မနဲ့ထလာတော့မှဒဏ်ရာရပြီးထိတဲ့သူတွေရှိနေတာ။အိမ်နေတော့မထင်ဘူးလို့ဆိုပါတယ်။ကျက်ပြင်ရက်စကန်နေနေအိမ်ကအမျိုးသမီးတအုပ်မျက်လုံးကိုထိမှန်ခဲ့ပြီးတော့ဇူလိုင်လ12ရက်နေ့လယ်မှာကွယ်တော်ခဲ့တယ်လို့သိရပါဗျ။ကျက်ပြင်းရင်းစကန်ကိုဘယ်ဖွဲကပြစ်တယ်ဆိုတာကိုမသိရသေးတဲ့လို့အဖွဲ့အစည်းတွေကလည်းစာထုတ်ပြန်တာမရှိပါဘူး။မိုးကုန်းမှာဇူလိုင်လအတွင်းစစ်ကြောင်းထုတ်မယ်ဆိုပြီးနေရာနှန့်ကင်မုံချတာကလုံခြုံရေးတွေယူထားတယ်လို့သိရပါဗျ။ဆက်လက်ပြီးတော့အလို့သမားတွေကိုမတရားဖမ်းဆီးခံရတဲ့အတွက်စာရာနဲ့ဂျာကိုကမြန်မာမှာအမှားအမှုကိုရက်ဆိုင်သွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးချင်ပါတယ်။အလို့သမားတွေကိုဖမ်းဆီးလို့ဆိုပြီးတော့စာရာနဲ့ဂျာကိုကမြန်မာနိုင်ငံမှာအမှားအမှုတွေကိုရက်ဆိုင်လိုက်တယ်လို့သိရပါတယ်။ဂျာမနီအားစားဝစ်ဆောင်စာရာနဲ့စပိန်ဖက်ရှင်ကုမ္ပဏီဂျာကိုတို့ကတော့သူတို့ထုတ်ကုန်တွေအတွက်အရင်ကဆိုရင်မြန်မာနိုင်ငံကိုအော်ဒါပေးချုပ်လုပ်ခိုင်းခဲ့တာပါ။ဂျာကိုအမှတ်တံဆိပ်ထုတ်ကုန်တွေကိုလှိုင်းတရားထိုင်းနိုင်ငံသားပိုင်နဲ့ Sun Api မြန်မာကုမ္ပဏီမှာလက်ခံချုပ်လုပ်နေတာဖြစ်ပြီးအဲ့ဒီစာရုံမှာဝန်ထမ်း2ဦးလာစာတိုးတောင်းတာနဲ့ပတ်သက်ပြီးတော့အဲ့ဒီအလို့သမားတွေကိုဖမ်းဆီးသွားလို့အခုလိုအမှားအတ္တကိုရက်ဆိုင်လိုက်တာပါ။အဲ့လိုပဲဇာတာအမှတ်တံဆိပ်ကိုရှေပီတာမျိုးနယ်ကဟိုးဆန်းမြန်မာကုမ္ပဏီကအော်ဒါမှာပြီးတော့ချုပ်လုပ်ပေးနေတာဖြစ်ပါတယ်။အဲ့ဒီဆက်ရုံမှာလည်းလောခလာစာတိုးတောင်းတဲ့ဝန်ထမ်း9ဦးကိုအလုပ်ထုတ်ပြီးတော့အလို့သမားရေးအတွက်ဆောင်ရွက်နေသူတွေကိုလည်းပဲဖမ်းဆီးခဲ့တာဖြစ်ပါတယ်။ဒီလိုဖမ်းဆီးချုပ်နှောင်မှုအလို့သမားတွေအပေါ်မတရားပြုကျင့်မှုနဲ့အလို့သမားအခွင့်အရေးမပေးမှုတွေကြောင့်ကမ္ဘာကျော်အမှတ်တံဆိပ်ကြီးတွေကမြန်မာနိုင်ငံကိုအော်ဒါမပေးဘဲနဲ့ရက်ဆိုင်လိုက်တာလို့သိရပါတယ်ရှင့်။ဆက်လက်ပြီးတော့ပင်လယ်ကမ်းခြေမှာအနာရရင်းနဲ့တတရအချင်းကုံဆုံးလျက်ရှိတဲ့မင်းမြင့်မှုအကြောင်းကိုဖော်ပြပေးကြပါမယ်။မေလီတို့ချစ်စနိုးနဲ့ခေါ်ကြတဲ့တရုတ်ဆောင်မင်းမြင့်မှုကတော့ MRTV ဖုန်းဆက်လမ်းတွဲတွေနဲ့နာမည်ကျော်ကြားခဲ့တဲ့မင်းသမီးတလက်ဆိုပေမဲ့အခုဆိုရင်ရုပ်ရှင်ဆက်ကားကြီးတွေကိုပါရှယ်ကူးနေရပြီးတော့အောင်မြင်မှုတစ်ခုကိုရရှိပိုင်ဆိုင်ထားသူဖြစ်ပါတယ်။မင်းမြင့်မှုဟာတချင်းတွေကိုလည်းတည်ဆူနေတဲ့ရှိပြီးတော့ဇဝင့်တချင်းတွေကိုပါသူမကိုယ်တိုင်တည်ဆူလျက်ရှိပါတယ်။အနုပညာလှုပ်ရှားမှုတွေကိုစက်တိုက်ဆိုသလိုလောကင်သလိုခဏတာအနားရတဲ့အချိန်မှလည်းပဲခေးတွေသွားရင်လည်းအချိန်ကုန်ဆုံးတက်တဲ့မင်းမြင့်မို့ကတော့လက်ရှိမှာလည်းပင်လယ်ကမ်းခြေတစ်ခုကိုရောက်ရှိနေတာဖြစ်ပါတယ်။ဒီနေ့မှာတော့မင်းမြင့်မို့ကသူမရဲ့ခီးသွားအမှတ်တရပုံရိပ်တွေကိုဝင်မြောက်ခဲ့တာဖြစ်ပါတယ်။မင်းမြင့်မို့ကတော့ပြီးခဲ့တဲ့လတွေကအစိမ့်တဲ့မင်းမြင့်ဇလန်တွေနဲ့ပြည်သက်တွေအားပေးမှုရရှိခဲ့တယ်လို့လက်ရှိမှာလည်းစတောရမြောက်သွေးကြောမြေရုပ်ရှင်ဇာတ်ကားကြီးနဲ့ပြည်သက်တွေရဲ့စိတ်ဝင်စားမှုကိုရရှိပိုင်ဆိုင်နေတာဖြစ်ပါတယ်။ဆက်လက်ပြီးတော့ဇူလိုင်လပထမပတ်ကစပြီးတော့ရန်ကုန်မြို့မှာရာသီတော်ကွေးကူးစက်မှုအဖြစ်များနေတဲ့ဆွေအချောင်းကိုဖော်ပြပေးကြပါမယ်။ဇူလိုင်လပထမပတ်အတွင်းကစလို့ရန်ကုန်မြို့ရဲ့ကမြို့နယ်တော်တော်များများမှာရာသီတော်ကွေးရောဂါကူးစက်မှုစတင်ဖြစ်ပွားနေပြီးတော့အသက်ကြီးပိုင်းနေတဲ့ကလေးငယ်တွေမှာရောဂါရဲ့ပြင်းထန်မှုကိုပိုပြီးတော့ခံစားရတယ်လို့ရန်ကုန်မြို့ကအနေနဲ့အထွေထွေရောဂါကိုဆောင်ရွက်နေကဆိုပါရတယ်။ဒီနေ့မှာတော်ကွေးရောဂါပြင်းထန်မှုကဆယ်စုနှစ်အတွင်းမှာအပြင်းထန်ဆုံးဖြစ်နိုင်တယ်လို့အမေရိကန်ကူးစက်ရောဂါထိန်းချုပ်ဌာန US CDC ကခံမှန်းထုတ်ပြန်ထားပါတယ်။ပြင်းပြင်းထန်ထန်တော်ကွေးဆိုပေမဲ့အစိုးရမလွန်ကြဘူးပြင်းပြင်းမှကျန်းမာရေးဗဟုသုတတွေကိုမျှဝေပေးနေတဲ့ဆရာဝန်တယောက်ကဆိုပါတယ်။အခုကတော်ကွေးကရန်ကုန်မှာအဖြစ်များနေပြီ။ဒါပေမဲ့စိုးရင်ရလာဆိုရင်တော့အရင်ကတည်းကစာရင်လူနာများတယ်။အရင်ကတည်းကစာရင်လူနာကပုံများပြီးတော့တရက်ကိုလူနာအယောက်20လောက်ကြီးရရင်အခုအယောက်40လောက်ကြီးရတယ်အဖြစ်များတယ်လို့ပြောလို့ရတယ်ပြင်းထန်လာဆိုရင်အခုတော်ကွေးကနည်းနည်းပြင်းတယ်အရင်ဖြစ်ခဲ့ဘူးတာတွေထက်ပိုပြီးတော့ပြင်းတယ် CDC ကပြောထားတာအရာဒီနဲ့တော်ကွေးကဆယ်စုနှစ်အတွင်းမှာအပြင်းထန်ဆုံးဖြစ်မယ်ပြောထားပါတယ်အသက်ကွယ်လွန်မှုရှိလာဆိုရင်တော့ရှိပါတယ်အသက်9နှစ်အောင်ကလေးတွေနဲ့အသက်65နှစ်အထက်မှာရှိတဲ့သူတွေအဲ့ဒီမှာပြင်းထန်တယ်ငကူယောဂါရှိတဲ့သူတွေမှာတော်ကွေးကပြင်းထန်ပါတယ်အဲ့ဒီလိုလူတွေမှာကွယ်လွန်တဲ့အထိပြဿနာရှိနိုင်တယ်ပြင်းထန်တော်ကွေးဆိုတာတော့မှန်နေဒါပေမဲ့တအားကြီးတော့စိုးရင်ဇာမလိုဘူးလို့ဆိုပါရတယ်။တော်ကွေးဟာအသက်ရှင်လမ်းကြောင်းဆိုင်ရာယောဂါဖြစ်တာတွေကြောင့်ယောဂါရှိသူရဲ့နှာခြေရာကနေတဆင်ကူးစက်နိုင်ပြီးယောဂါရှိသူကင်တွေထားတဲ့အရာတွေနဲ့ထိတွေ့ကင်တွေမြင်ရင်လည်းကူးစက်နိုင်တယ်လို့ကျန်းမာရေးပညာရှင်တွေကဆိုပါရတယ်။ရှားတီဘောတော်ကွေးကိုကာကွယ်ဖို့ COVID-19 ယောဂါကာကွယ်သလိုပဲမတ်စတတာလက်စီတာခက်ခွာခွာနေထိုင်တာနဲ့ကာကွယ်နိုင်ပြီးကိုယ်ခံအားကောင်းမဲ့အစားအစာတွေများများစားတာနေမကောင်းဖြစ်တာညီမကောင်းဖြစ်တဲ့သူနဲ့တီးကြနေတာဆရာဝန်ကပေးတဲ့ဆေးပုံမှန်တောက်သုံးတာနဲ့ကုသနိုင်တယ်လို့ဆရာဝန်တွေကဆိုပါတယ်။ပြည်သူတို့ကဒီမှာတော်တော်ပြားကြတာ9လပိုင်းပထမဘလောက်ကပေါ့တော်တော်ပြားကြတဲ့လူတွေကကျမတို့ကတော့တစ်ဘက်လောက်ရှိနေပြီညီမကောင်းဖြစ်နေတာတော့ကွေးလိုပဲပြောတယ်ကလေးသွားပြတော့လေသာမန်တော့ကွေးပေါ့ပုံမှန်တော့ကွေးတွေကအဲ့လောက်မခံရဘူးလေ
ီတစ်ခေါက်တူကွေးကတော့ချောင်းနေတာဆိုတဲ့ကလေးကြတော့သူများတွေပြောနေတဲ့အသက်ရှူလမ်းကြောင်းဆိုင်ရာဖြစ်မှာဆိုရင်တော့ပေါ့ဆေးရုံစင်ကန်နေသွားပြတော့ရိုးရိုးတူကွေးတဲ့တတကတော့အဖျား9ရက်လောက်ကြီးတဲ့အခုချိန်ထိတော့ကိုငွေနည်းနည်းကျန်တာပေါ့နှာစင်းချောင်းဆိုးတာတော့ကျန်တာပေါ့လို့ဆိုပါတယ်စေကတာကအနေနဲ့ရန်ကုန်မှာအပြင်စေကန်းကိုပြတာရင်လူကြီးကတထောင်ကျွဲပတ်ချလဲနဲ့ကလေးစေကန်းပြရင်4000ကနေ5000 6000လောက်ထိကုန်ကြတယ်လို့သိရပါတယ်။မြို့သားညီညွတ်ရေးအစိုးရကျန်းမာရေးဝန်ကြီးဌာနလက်အောက်ခံ Telegram ကျန်းမာမှာတော့ကုသပေးနေတဲ့ဆရာဝန်တယောက်ကဒီနေ့ရာသီပေါ်တော်ကွေးက COVID-19 ရောဂါလို့ကာကွယ်ရမှာဖြစ်ပြီးရောဂါအသစ်တစ်ခုလို့အရန်ဆိုရင်ကြောင်းဖို့တော့မလိုဘူးလို့ဆိုပါတယ်။အရန်ကြီးလည်းဆိုရင်ကြောင်းဖို့တော့မလိုဘူး။အားလုံးကဒီထက်ဆိုတဲ့ COVID-19 ကိုတွေ့ခဲ့ပြီးအသက်ရှူလမ်းကြောင်းဆိုင်ရာကူးစက်ရောဂါတွေပိုအသစ်တွေမဟုတ်ဘူးရာသီတော်ကွေးဗိုင်းရပ်စ်တွေဖြစ်နိုင်တယ်ကိုဗစ် -19 ကလည်းကူးစက်မှုကလူတို့ကြားထဲရှိနေသေးတယ်သို့တော့တော်ကွေးကလည်းမြန်မာနိုင်ငံမှာခေါင်းထောင်နဲ့တောထောင်တွေထဲမှာစပင်းရှောင်တဲ့သူတွေရဲဘော်တွေဆိုရင်ငှက်ပြားထိထားရမယ်ရောဂါပိုအသစ်လို့တော့ကြောက်ရွံ့ဖို့မလိုဘူးသို့တော့တော်ကွေးနဲ့ငှက်ပြားကချင်းမကိုက်အောင်နေရမယ်ရှမ်းပြည်နယ်ဖေကုံမြို့နယ်ကြေးရွာနယ်စပင်းရှောင်စခန်းတွေမှာလည်းကရင်းငယ်တွေအပါအဝင်လူဦးရေတော်တော်များများကတော့ရာသီတော်ကွေးဖြစ်ပေါ်နေပြီးဆေးဝါးအကူအညီတွေလိုအပ်နေတယ်လို့သိရပါတယ်